စာလီကြပါဒီကနေ့ဩဂုတ်လ9ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေကဝန်ထမ်းတွေတခြားမျိုးတွေကိုမထွက်ခေါ်ကြဘူးစစ်ကောင်စီကစားထုတ်တားမြစ်ထားတဲ့သတင်းမောင်တော်နှင်းမြဝမှာရှိတဲ့မောင်နှင်းစခန်းကိုအေကတင်ပိုင်ထိန်းချုပ်လိုက်တဲ့သတင်းနဲ့ရခိုင်ကရေပြည်တင်ဒေသတွေမှာတောက်သုံးရေကန်တွေရင်းနှီးသွားလို့တောက်ရခက်ခဲနေတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်စစ်တွေမျိုးကဌာနဆိုင်ရာဝန်ထမ်းတွေကိုခွင့်ပြုချက်မရပြီးစစ်တွေပြင်ပဖြစ်တဲ့တခြားမျိုးတွေစီကိုထွက်ခွာသွားလာခွင့်မပြုဖို့စစ်ကောင်စီကစာထုတ်တားမြစ်လိုက်ပါတယ်စစ်ကောင်စီကဩဂုတ်လ1ရက်နေ့စဉ်နဲ့ထုတ်ပြန်တားမြစ်လိုက်တာဖြစ်ပြီးအဲ့ဒီစာကိုလေဌာနဆိုင်ရာဒစီပေးပို့ထားတယ်လို့သိရပါတယ်ရခိုင်ပြည်နယ်အတွင်းကဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေဟာလက်တလောအခြေအနေအရသက်ဆိုင်ရာဌာနအကြီးအကဲရဲ့ခွင့်ပြုချက်တစုံတရာမပါဘဲစစ်တွေမျိုးကနေရန်ကုန်မြို့နဲ့မန္တလေးမြို့တွေကိုလေရင်နဲ့စီးနှင်းလိုက်ပါထွက်ခွာနေတာကြောင့်အဲ့ဒီဝန်ထမ်းတွေကိုစီစစ်နိုင်ရဲ့အတွက်နေစဉ်စီစစ်ရေးအဖွဲ့ကိုဩဂုတ်လ၄ရက်နေ့ကမေလ၁၀ရက်နေ့အထိတာဝန်ချထားပေးတယ်လို့အဲ့ဒီစာထင်မှာဖော်ပြထားပါတယ်ဒါပြင်သက်ဆိုင်ရာတာဝန်ကျစီစစ်ရေးအဖွဲ့ဟာနေ့စဉ်သတ်မှတ်နေရတွေအတိုင်းစစ်တွေလေးစိတ်ကနေလေနဲ့လိုက်ပါမယ့်အခီးတွေကိုစစ်ဆေးပြီးတော့အဲ့ဒီထေကစစ်ကောင်စီကခွင့်ပြုချက်မပေးဘဲလိုက်ပါမယ့်ဌာနဆိုင်ရာဝန်ထမ်းတွေပါဝင်တာရှိမရှိကိုစစ်စစ်စစ်ဆေးရမှာဖြစ်ပြီးနေ့စဉ်စစ်ဆေးချက်အစီရင်ခံစာကိုညနေ၄နာရီအရောက်ပို့ပေးဖို့နဲ့ထူးခြားချက်ရှိရင်ရခိုင်ပြည်နယ်အစိုးရအဖွဲ့ရုံးကိုအထင်နဲ့တပြင်းညင်တင်ပြပေးရမယ်လို့လေးစာထင်းမှာဆက်လက်ဖော်ပြထားပါတယ်စစ်ကောင်စီဟာအရင်ကတည်းကဌာနဆိုင်ရာဝန်ထမ်းတွေကိုကန့်သက်တာတွေရှိခဲ့ပေမဲ့လေအခုဒီချိန်မှာစာထုတ်ပြီးပြင်းပြင်းထန်ထန်တင်းကျဲပိတ်လုံလာတာလို့ဌာနဆိုင်ရာဝန်ထမ်းတယောက်ကပြောပါတယ်။မောင်တော်မြို့နယ်နေမြဝကမောင်နှင်းကျေးရွာမှာတည်ရှိတဲ့စစ်ကောင်စီစခန်းကိုအာရခတက်တော် AA ကဩဂုတ်လ5ရက်နေ့မနက်ပိုင်းမှာထူးစစ်ဆင်တိုက်ခိုက်သိမ်းပိုက်လိုက်ပြီးလို့မျက်မြင်ဒေသခံမွတ်စလင်တွေကနရင်စရာတင်းဌာနကိုပြောပါတယ်။မောင်နှင်းစခန်းကို AA ကသိမ်းလိုက်ပြီးစကောင်စီနေချောင်းတွေဟာခြံစည်းရိုးအတိုင်းတက်နောက်ဆုတ်ကခကြေးတော်ကြပြီးတော့ခြံစည်းရိုးနှက်ကတင်းချိုင်းစည်းရဲမှာစခန်းချခိုးလုံနေကြတယ်လို့သူကဆက်ပြောပါတယ်။မောင်နေရွာနဲ့ရက်ွက်နဲ့မိဆက်ခွားဆောင်သွားလန်းစာတင်ချောင်းကနေချောင်းတွေနဲ့အေးတပ်ဖွဲ့ဝင်တွေဟာတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်နေကြပြီးရွာသားတွေကဘသူမှအပြေမထွက်ကြတော့ဘဲဒေသိုင်တွေလည်းပိတ်ထားတယ်လို့သိရပါတယ်။မောင်တော်မျိုးကစကောင်စီရဲ့လက်တံရေးချောင်းစခန်းတစ်ခုဖြစ်တဲ့နမျိုးဝါကမောင်နေကျေးရွာမှာရှိတဲ့စစ်ကောင်စီရဲ့ရေချောင်းဝင်ထွက်စခန်းကိုအေအေဖက်ကဩဂုတ်လ၄ရက်နေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးဩဂုတ်လ၅ရက်နေ့မနက်ပိုင်းမှာတင်ပိုက်နိုင်ခဲ့တာလို့ဆိုပါတယ်။မောင်နေစခန်းတင်ပိုက်ရရှိမှုအပေါ်အေအေနဲ့နီးစပ်တဲ့ခိုင်မာတဲ့သတင်းရင်းမြစ်တစ်ခုကလည်းနရင်စရာသတင်းဌာနကိုအတည်ပြုပြောဆိုထားပါတယ်။ရခိုင်ကရေဘေးတင့်ခဲ့တဲ့ဒေသတွေမှာတောက်ရေကန်တွေနင်းမြုပ်ခဲ့လို့တောက်သုံးရေတွေအခက်ခဲဖြစ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။ကြောက်တော့မြောက်ဦးနဲ့မင်းပြစားတဲ့မြို့နယ်တွေမှာပြီးခဲ့တဲ့ရက်ပိုင်းကမိုးသေးထွန်းစွာရောသုံးခဲ့ပြီးမြင်းရွတွေမြင့်တက်ခဲ့မှုကြောင့်ရေကြီးရေချမ်းဖြစ်ပေါ်ခဲ့လို့အဲ့ဒီဒေသကတောက်ရေကန်တွေဟာလေနင်းမြုပ်ခဲ့ရပါတယ်။အဲ့ဒီလိုနင်းမြုပ်ခဲ့တာကြောင့်တောက်ရေကန်တွေမှာမတန်ရှင်းတဲ့ရေတွေဝင်ရောက်ခဲ့လို့တောက်သုံးရေအခက်ခဲဖြစ်နေကြတာလို့ဒေသခံတွေကဆိုပါတယ်။ရေကြီးတော့ရွာကတောက်ရေကန်တွေအကုန်နစ်သွားပြီးရေဆိုးတွေဝင်ကျန်ခဲ့တော့တောက်လို့မရတော့ဘူးလို့မင်းပြမြို့နယ်ခွာဆောင်ကြီးရွာသားတယောက်ကပြောပါတယ်။ရေခံပြီးတာနဲ့မိုးကလည်းမလျော်တော့ဘူးဆိုတော့တောက်သုံးရေတဲ့အခက်ခဲဖြစ်နေကြတယ်လို့ဆိုပါတယ်။ဒါအပြင်ရေနစ်မြုပ်ခဲလို့တောက်ရေကန်တွေမှာဝင်တန်ခဲတဲ့မတန်ရှင်တဲ့နောက်ကျတဲ့ရေတွေကိုတောက်သုံးမိရင်ဝမ်းပြက်ဝမ်းလျှော်ရောဂါတွေဖြစ်မှာကိုလေဒေသခံတွေကစိုးရိမ်နေကြပါတယ်။ရေနစ်မြုပ်ခဲတဲ့တောက်ရေကန်တွေမှာရေတွေမတန်ရှင်တော့လို့ရေစုပ်ဆက်တွေနဲ့စုပ်ထုပ်ဖို့လည်းလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့စစ်ကောင်စီကတိုက်ပွဲဖြစ်ပေါ်ခြင်းမရှိတဲ့နေရာဒေသတွေကအပြစ်မဲ့အရသာပြည်သူတွေကိုဘုံကြီးတပ်ဖြတ်နေတဲ့အတွက်ဝိုင်းဝန်းတားဆီးဟန်တားပေးဖို့တရုတ်နိုင်ငံကိုညီနောင်မဟာမိတ်သုံးဖွဲ့ကအဓိကထားပြီးတိုက်တွန်းတောင်းဆိုလိုက်ပါတယ်ဩဂုတ်လ6ရက်နေ့နေ့စဉ်နဲ့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ထုတ်ပြန်ချက်မှာအခုလိုတောင်းဆိုကြောင်းဖော်ပြထားပါတယ်စစ်ကောင်စီဟာတိုက်ပွဲဖြစ်ပေါ်တာမရှိသေးမြို့ရွာတွေကဈေးစာတင်ကြောင်းဆေးရုံအစားရှိတဲ့လူတို့အဆောင်တွေကိုတိုင်းလျင်တွေနဲ့ဘုံကျဲတိုက်ခိုက်ပြီးတိုင်းရင်းသားမိဖပြည်သူတွေကိုလည်း
တပ်ဖြတ်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီဟာတိုက်ပွဲဖြစ်ပေါ်တာလုံအောင်မရှိတော့ရေညီနောင်မဟာမိတ်တုံးပွဲရင်အသေးသေးထိန်းချုပ်ထားတဲ့နေမျိုးတွေအတွင်းကလောက်ကိုင်း၊တိန်ဒီ၊ကိုခိုင်း၊နန်းဆန်နဲ့ရခိုင်ကမြောက်အစားရှိတဲ့မြို့နယ်တွေကိုတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ဒီလိုကြီးတဲ့စစ်ရသွင်းမှုတွေကိုပျောင်ပျောင်တင်းတင်းကျူးလွန်နေကြတဲ့အပေါ်ညီနောင်မဟာမိတ်တုံးပွဲကအပြင်းအထန်ကန့်ကွက်ရှုတ်ချလိုက်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီတရေစစ်ရသွင်းမှုကျူးလွန်နေမှုကိုဝိုင်းဝန်းတားဆီးဟန်တားကြဖို့ကိုအင်းင်းချင်းဖြစ်တဲ့တရုတ်ပြည်သူသမ္မတနိုင်ငံကိုအဓိကထားပြီးတိုက်တွန်းတောင်းဆိုလိုက်တယ်လို့ဆိုပါတယ်။ဒါအပြင်နိုင်ငံတကာမိသားစုတွေကိုလည်းအထူးယုံကြည်အားကိုးစွာနဲ့တောင်းဆိုတိုက်တွန်းအပ်တယ်လို့ဖော်ပြထားပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့နိုဘင်ဆုရှင်မူဟာမက်ယွန်းနဲ့ဟာဘင်္ဂလားဒေ့ရှ်ဂျာဖြတ်အစိုးရကိုဦးဆောင်မယ်လို့ဒီနေ့အစောပိုင်းမှာသမ္မတပြောရေးဆိုခွင့်ရှိသူကကြေညာလိုက်ပါတယ်။စစ်တပ်အကြီးအကဲတွေ၊ဆန္ဒပြကြောင်သားကောင်းဆောင်တွေ၊စစ်ပွဲရေးနေပေကထင်ရှားတဲ့ကောင်းဆောင်တွေ၊အရက်ဖတ်အဖွဲ့အစည်းကောင်းဆောင်တွေတက်ရောက်ခဲ့ကြတဲ့အစည်းအဝေးကအခုလိုဆုံးဖြတ်လိုက်တာလို့နိုင်ငံတကာသတင်းတွေကဖော်ပြကြပါတယ်။ဒီဆုံးဖြတ်ချက်ကိုသမ္မတမိုဟာမက်ရဲ့ပြောရေးဆိုခွင့်ရှိသူဂျွိုင်းနဲအဘိုင်ဒန်က AP သတင်းဌာနကိုမနေ့အစောကြီးမှပြောကြားလိုက်တာလို့ဆိုပါတယ်။နိုင်ငံရေးပါတီတွေ၊တခြားပါဝင်ပတ်သက်သူတွေနဲ့ညီနိုင်ပြီးနောက်တခြားအစိုးရအဖွဲ့ဝင်တွေကိုကြီးညာမယ်လို့ပြောရေးဆိုခွင့်ရှိသူဂျွိုင်းနဲအဘိုင်ဒန်ကပြောပါရယ်ဂျူနွယ်ဟာပါရီအိုလံပစ်စီစဉ်သူတွေကိုအကြံပေးအဖြစ်ပါရီမြို့မှာရောက်ရှိနေပြီးမကြမီပြန်လာပြီးဂျာဖြဲအစိုးရကိုဦးဆောင်ဖို့သဘောတူကြောင်းတောင်တာကောင်းဆောင်တွေကအစိုးရဘက်မှပြောကြတယ်လို့ဆိုပါရယ်ဂျူနွယ်ဟာတိုင်းပြည်ကနေထွက်ပြေးသွားတဲ့ဝင်ကြီးချုပ်အောင်ဟာစီနာနဲ့နိုင်ငံရေးအတိုက်ခံဖြစ်ပြီးစီးပွားရေးပညာရှင်နဲ့ဘန်လုံငန်းရှင်ဖြစ်သလို2006ခုနှစ်နိုဘယ်ငြိမ်းချမ်းရေးဆုရှင်လေးဖြစ်ပါရယ်နရင်းစရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျေးဇူးရှင်လန်းကြပါစေရှင်။